အားလုံးမင်္ဂလာပါ Anigo TV ကနေကြိုဆိုရဲဒီနေ့တော့ကျွန်တော် review လုပ်ပေးချင်တာက Samsung ကနေထုတ်လိုက်တဲ့ Samsung Tablet Series အကြောင်းကို review လုပ်ပေးချင်ပါတယ်ခင်ဗျပြောရတော့သူက Premium Flagship Level Tablet လို့ပြောလို့ရတယ်ပြီးခဲ့နှစ်တာထုတ်ခဲ့တဲ့ Tablet တွေနဲ့လုံးဝမဆိုင်တော့ပါဘူးလုံးဝကို Premium ဆန်သွားတယ်ကိုင်းကြတာတော်တော်လေးမိုက်သွားတယ်အဓိကအကြောင်းအရသူက Apple ရဲ့ iPad တွေနဲ့ရှင်ကျင်တဲ့အတွက်ကြောင့်မလို့ဒီအောင်ထုတ်လိုက်တာပါဈေးနှုန်းကလည်း 139,900 ဆိုတဲ့အနေထားမှာက iPad Air 3ဈေးနှုန်းတော့ရှိတယ်ဆိုတော့တကယ်တန်လားမတန်ဘူးလားရှင်နိုင်လားဆိုတာတော့ကျွန်တော်တစ်ချက်တော့ review လေးမှာကြည့်ကြည့်အောင်ဟောပထမဆုံးစပြောရမယ်ဆိုရင်တော့မကြိုက်ဆုံးအပိုင်းကိုစပြောမယ်ဘယ်ပိုင်းလဲဆိုတော့အဲ့နောက်ကဒီ touch screen ကြီးပါဘလို့မဟုတ်အောင်ခံစားလို့မရဘူးဘောပံတစ်ချောင်းသာလောက်ရှိတယ်နောက်မှာကတ်ထားတယ်အော်ကတ်ထားတာကလည်းခုနကကျွန်တော်လုပ်သလိုပဲအောက်ကနေပြီးတော့ဒါမျိုးကန်ထလိုက်တယ်နဲ့တဲပြီးတော့ကိုလွတ်ကျသွားတယ်ဆိုတဲ့အနေထားမှာကသူ့ magnetic ကတိတ်ပြီးတော့အလုံးမဖြစ်သလိုခံစားသူ့မှာအရာလေးတွေပါတယ်အဲ့အရာလေးတွေနဲ့ကတ်ထားမှာဟောဒါမျိုးကန်လိုက်တဲ့အနေထားမှာတောင်းမှာပဲသူ့ရဲ့ပံကကျွတ်ကျသွားတယ်ဆိုဥမာလွယ်ထဲထဲသွားတာမျိုးတွေတော့တနည်းမှာသပွဲပုံမှာဒါမျိုးချပြီးတော့ဒါမျိုးကန်လိုက်တဲ့အချိန်မှာတိုင်နိုင်ကြတယ်ဟုတ်ဒီချက်ကတော့တိတ်တော့သဘောမကျဘူးဟုတ်အတွင်းထဲမှာထည့်လို့ရတဲ့အပေါက်လေးနဲ့ဆိုရင်တော့ပိုကောင်းမယ်လို့တော့ကျွန်တော်ထင်တယ်ဒါပေမဲ့လည်းဖြစ်နိုင်ပါဘူးဘာလို့ဆိုတော့လုံးဝကိုပတ်ပတ်ရှက်ရှက်လေးလုပ်ထားတဲ့အတွက်ကြောင့်မလို့ပါဟုတ်ကျန်တဲ့ဘက်မှာပြောရဲဆိုတော်တော်လေးမိုက်တယ် speaker လေးလုံးအဲ့ဒါလည်းမိုက်တယ်နောက်ပြီးတော့ 10.5 inches ဆိုတဲ့ super AMOLED ကြီးကြောင့်ကျွန်တော် video ပဲကြည့်ကြည့် game ပဲဆော့ဆော့လုံးဝကိုအပြည့်ပြောစရာမရှိအောင်ကောင်းတာကိုတွေ့ရပါတယ်နောက်တစ်ချက်ကတော့အတံမိုင်းပါအတံမိုင်းအနေထားဘယ်လိုနေလဲဆိုတာတစ်ချက်တော့စမ်းကြည့်အောင်ပါပြောမယ်ဆိုရင် Studio Speaker 4 လုံးဒီမှာအထက်မှာ2လုံးအောက်ဘက်မှာ2လုံးပြီးတော့ရင် Dolby Atmos ရဲ့ 2 mic AKG ရဲ့နဲ့ဆိုရင်တော့သူ့အတံမိုင်းကတော့မယုံကြည်ကြတော့မရှိဘူးတော်တော်ကြီးကိုကောင်းမထင်ပါပါမယ်လို့တော့ထင်ပါတယ် Okay တစ်ချက်တော့နည်းနည်းလေးနားထောင်ကြည့်အောင်အတံမိုင်းကဘလိုနေလဲဗျကျွန်တော်ကတော့အတံမိုင်းမှာတော်တော်လေးကိုသဘောကျပါတယ်လုံးဝလုံးဝမိုက်သွားတယ်အတံမိုင်းအနေထားကဘလိုပြောမလဲကြက်ကြဲလောင်လောင်နဲ့ကိုသူ bass တန်နေရော treble အတံနေရောကိုလုံးဝခံစားရတော့တွေ့ရပါတယ်အတံမိုင်းနဲ့ဆိုတော့လုံးဝကြိုက်တယ်ဗျပုံမှန်လေးနေပြောတာပါထွက်ခဲ့တဲ့ Samsung series တွေမှာအကြိုက်ဆုံးအတံမိုင်းဆိုင်ရာကောင်းတဲ့ tablet တစ်ခုပါ Tab S5e တောင်မှသူ့လောက်မကြိုက်တော့ဘူးအနေထားရဆိုရင်တော့တော်လေးမိုက်ပါတယ်နောက်တစ်ချက်ကတော့resolution မိုင်းမှာ resolution မိုင်းမှာ1600x2560 pixel ကိုတုံးထားတဲ့အတော့ကြောင့်မလို့ resolution တွေကကြည်ကြည်လင်လင်ထွက်လာတာကိုတွေ့ရပါတယ်။အဲတုံးထားတာက super AMOLED ရဲ့ခုနပြောတဲ့1600ဆိုတဲ့ resolution ကတော်တော်လေးမိုက်ပါတယ်။ဒါပေမဲ့လည်း pixel အနေနဲ့ပြောရမယ်ဆိုရင် 280 ကျော်ဆိုတော့ဒါနည်းနည်းလေးနည်းတယ်လို့ပြောလို့ရတယ်။ဒါပေမဲ့လည်း tablet တွေရဲ့ထုံးစံကတော့200ကျော်ပဲပါတာတော့ UI TV တောင်ဖြစ်မှာပါ။အဲ့တော့သူ့ရဲ့ super AMOLED နဲ့ခုန resolution တွေပေါ်လာတော့ရုပ်ထွက်ကတော်တော်လေးကောင်းတယ်။ video ကြည့်ကြည့် game ဆော့ဆော့ဘာပဲလို့လို့တော်တော်လေးအဆင်ပြေတာကိုတွေ့ရပါတယ်ဗျ။ဒီတော့ကင်မရာဘိုင်းမှာကင်မရာဘိုင်းမှာကအရင်တုန်းက tablet တွေမှာကသူက single camera setup နဲ့သုံးထားတယ်ဒီ tab s6 မှာတော့သူက dual camera setup ပါ 30 megapixel တစ်လုံးရယ်ပြီးတော့ရင် 5 megapixel တစ်လုံးရယ်နေပါဆိုတော့ကျွန်တော်ဓာတ်ပုံတွေရိုက်ကြည့်တဲ့အနေထားမှာကလေအရင်တုန်းကထက်စာရင်ပို့ပြီးတော့ကောင်းလာတယ် wide angle တွေနဲ့ပါလာတယ်ဆိုတော့ကျွန်တော်ပို့ပြီးရိုက်လို့ကောင်းလာတယ်ဟုတ်ကျွန်တော်တို့အနေနဲ့ကတော့ဒီ tablet ကြီးနဲ့တော့နေရာတကာဓာတ်ပုံရိုက်တာတော့မရှိဘူးဥပမာကျွန်တော် engineer တွေဆိုတော့ဒီမျိုးပဲကျွန်တော် site ထဲသွားတဲ့အချိန်မှာဒီ tablet နဲ့ diagram ဆွဲရင်းနဲ့ကျွန်တော် site ထဲမှာ notes မှတ်ရင်းနဲ့ရိုက်တယ်လို့မျိုးရိုက်မယ်ဆိုရင်တော့ဒါကတော်လေးမိုက်တယ်ဆိုတော့ပြောလို့ရပါတယ်ကင်မရာဘိုင်းကတော့ improve ဖြစ်လာတယ်ဒါပေမဲ့လည်းကောင်းအားကြီးကောင်းတဲ့တော့ပါမနေဘူးလို့ပြောလို့ရပါတယ်ဗျ selfie camera ဘိုင်းမှာတော့8 megapixel လို့သုံးထားတော့ကြာမလို့ကျွန်တော်တို့အမှတ်တမ်းယူရအောင်ဆိုရင်တော့ဒါမဆိုးလို့ပြောလို့ရတယ်အစီဝေးရောက်နေပြီပါဒီညာပြီပေါ့ပါဖုံးမမိုင်းရပြောမယ်ဆိုတော့ Snapdragon 855 Plus ကိုတုံးထားပါတယ်ပြီးတော့လည်းကျွန်တော် game တွေဆော့ကြည့်တဲ့အခါမှာလည်းလုံးဝဟို smooth ဖြစ်တာကိုတွေ့ရပါတယ် PUBG ပဲဆော့မလားကျွန်တော် COD ပဲဆော့မလား Mobile Legends FA ကြိုက်တာဆော့အဆင်ပြေပြေ smooth ဖြစ်ဖြစ်နဲ့ဆော့လို့ရပါတယ်ဒါပေမဲ့သုံးစံတိုင်းပဲနည်းနည်း heat လေးနည်းနည်းလေးတက်တာတော့တွေ့ရပါတယ်ဗျဆော့ battery life လည်းတော်တော်လေးမိုက်ပါတယ်သူ့ရဲ့9000ကျော်ဆိုတဲ့ MAH ပမာဏကကျွန်တော်တရက်စာအတွက်လုံလုံလောက်လောက် game ဆော့နေမကောက်ဘူးပုံမှန်တုံးတဲ့သူတွေအတွက်ပါလုံလုံလောက်လောက်ရှိတဲ့ပမာဏလို့ပြောလို့ရပါတယ်ဗျ
ဆိုတော့ overall အနေနဲ့ပြန်သုံးသပ်ကြည့်အောင်ပါ Snapdragon 855ရဲ့ပြီးသွားရင် Super AMOLED ကြီး 10.5 Super AMOLED ကြီးရဲ့16:10 subscreen to body ratio ရဲ့ battery 5000 ချော်ဆိုတော့ MAH ပမာဏနဲ့ကဒါ daily life မှာကလုံးဝကို perfect ဖြစ်နေတဲ့ tablet တစ်ခုလို့ပြောလို့ရပါတယ်ဆိုတော့အသံပိုင်းမှာထပ်တော်လိုက်မယ်ဆိုရင်လုံးဝ mic တယ်လို့ပြောလို့ရပါတယ်ဒါပေမဲ့လေသူ့ရဲ့ဒီ S Pen ကြီးကနေရာကလွဲဖြစ်နေတာရဲ့နောက်တစ်ခါသူ့ရဲ့ magnetic fee ပါပေမဲ့ကျွန်တော်တို့တိတ်ပြီးတော့အဆင်မပြေဘူးခုနကကန်လိုက်တာနဲ့တန်းပြီးကြာတော့တာမျိုးတွေဖြစ်နေတာမျိုးတွေကျွန်တော်လော်ရီထဲနေထုတ်လိုက်ရင်ပြုတ်ကြကြံခဲ့တာမျိုးတွေဆိုရင်တော့တိတ်တော့အဆင်မပြေဘူးဒါပေမဲ့လေ S Pen ဖြုတ်ထားလိုက်ရင်လေနောက်ကအဆင်ကြောင်းကြီးတွေကရုပ်ကဆူဆူလေးဖြစ်နေတယ်ဆိုတော့ဒါတော့ကြောင့်မလို့အဲ့ချက်တော့တိတ်တော့သဘောမကျပါဘူးပြီးတော့ရင် gain ဆော့နေတဲ့အချိန်မှာ S Pen ကိုရုပ်တရက်ကျွန်တော်ဒိုင်းဆော့နေတယ်ဆိုရင် gain ဆော့နေရင်လည်းကျွန်တော် S Pen ကိုတွတ်သွားတာမျိုးပြင်ပြန်တက်အခါမျိုးတွေမှာ gain ဆော့နေတဲ့ screen ကြီးကမဲသွားတဲ့အတွက်ကြောင့်မလို့အဆင်မပြေပါဘူးအဲ့ချက်လေးတော့နည်းနည်းရှိပါသေးတယ်ဗျဟုတ် Android ထဲမှာ Premium Flagship Leveltablet တလုံးဝယ်သုံးညင်နေဆိုရင်တော့ကျွန်တော်တို့ Samsung Tab S6 ကတော့အထင်တော်ဆုံးသူနဲ့ရှင်စရာ tablet တော့လို့ဆိုရင်မရှိသေးဘူးလို့ပြောပြရတယ်ဒါမှမဟုတ်ဘယ်နဲ့လုံးဝကိုအဆင်ပြေပြေ smooth ဖြစ်ဖြစ်သုံးညင်နေဆိုရင်တော့ကျွန်တော်တို့ရဲ့ iPad Air 3 လေးကတော့မဆိုးဘူးလို့ပြောရင်လည်းဒီကုန်ချုပ်လိုက်ပါတယ်ခင်ဗျအားလုံးကျေးဇူးအများကြီးတင်ပါတယ်ဗျ